ဝန်ကြီးချုပ်ဖူမီယိုကီဟီတာကလာမဲလာမှာယာဒူကနှုတ်ထွက်တော်မှာဖြစ်တယ်လို့ဆိုပါတယ်။ကာလာရှေကြာအာနာယလီဘရယ်ဒီမိုကရက်တစ်ပါတီ LDP ရဲ့ဒုတိယသက်တမ်းအတွက်ယာဒူကနှုတ်ထွက်ဖို့တောင်းဆိုတဲ့နိုင်ငံရေးအရှုပ်တော်ပုံတွေကြောင့်ဒီလိုဆုံးဖြတ်ရတာဖြစ်တယ်လို့သိရပါတယ်။ပြီးခဲ့တဲ့ဩဂုတ်လ14ရက်နေ့မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာလည်းကီရှိတာက LDP ကိုပြောင်းလဲသောပါတီအဖြစ်တင်ပြဖို့လိုတယ်လို့လည်းပြောကြားခဲ့ပါတယ်။ပွင့်လင်းမြင့်သာတဲ့ရွေးကောက်ပွဲနဲ့လွတ်လပ်ပြီးထမ်းမြတ်တဲ့အခြေအနေဆွေးနွေးမှုကအရင်ကထက်ပိုအရေးကြီးတယ်။အထင်ရှားဆုံးပထမအဆင့်ဖြစ်တဲ့ LDP ကပြောင်းလဲလာမယ်ဆိုတာကိုပြသဖို့ဆိုတာကတော့ကျွန်တော်ကိုဖယ်ထားဖို့ပါပဲလို့သူကဆိုပါတယ်။ကီရှိတာကပြီးခဲ့တဲ့နှစ်တွင်အစိုးရအဖွဲ့ဝင်ဝန်ကြီးများစွာကိုအစားထိုးခဲ့ပြီးအပြတ်အစည်းတွေကိုထိန်းချုပ်ဖို့စ조사ခဲ့တာပါ။ဒါပေမဲ့လည်းလူထုထောက်ခံမှုကိုပြန်လည်ရရှိဖို့အတွက်တော့မြန်မြန်ပြပြလှုံ့ဆော်ခဲ့တာမရှိပါဘူး။မိုင်းနီချီရှင်းမွန်သတင်းစာရဲ့စစ်တမ်းတစ်ခုအရအစိုးရအဖွဲ့ပေါ်လူထုသဘောထားမတူညီမှုကလည်း89ရာခိုင်နှုန်းအထိတမိုင်းဝင်မြင့်တက်နေတာကိုတွေ့ခဲ့ရပါတယ်။ကီရှိတာနဲ့ LDP ပါတီတို့ကိုထောက်ခံမှုနည်းပါးလာတာကြောင့်အစီအခံတင်ပြသူတချို့ကဝန်ကြီးချုပ်ဟောင်းရှင်ဇိုအာဘေတက်ဖြတ်ခံရပြီးနောက်2022ခုနှစ်မှာထုတ်ပေါ်ခဲ့တဲ့ Unification Charge ဘာသာရေးအဖွဲ့နဲ့ပါတီရဲ့အနီးကပ်ချိတ်ဆက်မှုတွေကိုလည်းထောက်ပြခဲ့တာပါ။ကီရှိတာဟာ2021ခုနှစ်အောက်တိုဘာလမှာစတင်တာဝန်ထမ်းဆောင်ခဲ့တာဖြစ်ပါတယ်။ယာဒူသက်တမ်း3နှစ်နီးပါးကာလအတွင်းမှာကီရှိတာဟာအာဂရိလိုက်စားမှုတိုက်ဖျက်ရေးအစီအမံတွေချမှတ်ခဲ့ပြီးဂိုင်းခွဲတွေကိုလည်းဖျက်သိမ်းခဲ့ပါတယ်။အာဂရိလိုက်စားတဲ့လွတ်တော်အမတ်တွေကိုလည်းစီကံမိုင်းဆိုင်ရာအရေးယူခြင်းအပါအဝင်ပါတီဆိုင်ရာပြုပြင်ပြောင်းလဲမှုလှုံ့ဆော်မယ်လို့လည်းကတိပြုခဲ့တာပါ။အမေရိကန်ဒေါ်လာနဲ့ယန်းငွေကြေးကျဆင်းမှုအပါအဝင်ဂျပန်ရဲ့စီးပွားရေးနဲ့ပတ်သက်ပြီးစိုးရိမ်မှုတွေကလည်းကီရှိတာရဲ့စီးပွားရေးမူဝါဒပေါ်ယုံကြည်မှုပြက်ပြားစေခဲ့ပါတယ်။လူသိရှင်ကြဝေဖန်မှုတွေနဲ့အစင်အမှတ်မှုတွေကြဆင်းနေပေမဲ့ပါတီခေါင်းဆောင်အဖြစ်မှနှုတ်ထွက်ဖို့ရခင်ကညှင်းဆိုခဲ့ပူပါပါ LDP ရွေးကောက်ပွဲမကျင်းပါမီတလအလိုမှာသူ့ရဲ့ယာဒူးမှနှုတ်ထွက်ဖို့ဆုံးဖြတ်ချက်ထွက်ပေါ်လာပြီးနှုတ်ထွက်မဲ့နေရက်ကိုတော့အတိအကျထုတ်ပြန်ကြေညာထားခြင်းမရှိသေးပါဘူး